အားလုံးပဲမင်္ဂလာပါမြန်မာကရပ်တာနေကြိုဆိုလိုက်ပါတယ်ဒီဗီဒီယိုလေးမှာပြောပြပေးမယ့်အကြောင်းအရာတော့မိုင်းကရပ်ရှော့ဖလင်းနေဘယ်လိုရိုက်လဲဆိုတာပဲဖြစ်ပါတယ်အားလုံးပဲဒီဗီဒီယိုလေးနှစ်သက်တယ်ဆိုရင်လိုက်ကန်ရှယ်လေးလုပ်ပေးကြဖို့တောင်းဆိုချင်ပါတယ်လို့ပြောရင်ဒီဗီဒီယိုလေးဆက်ကြည့်လိုက်ကြအောင်ပထမဆုံးပြောချင်တဲ့ဟာတော့ဘီတာဗာရှင်းပြောမသုံးပါနဲ့လို့ပြောချင်ပါတယ
ကိုကျွန်တော်တို့ဘက်ဇက်လေးတွေကိုအရင်ကြည့်လိုက်ကြအောင်ပထမဆုံးကတော့ရိုက်ကူးနေအချိန်မှာဒါတစ်ခုအဲ့လိုကင်နာဖို့ပေါ့အဲ့မှာဘလော့တုံးတွေကိုမတော်တဆချင်းမိနေမပြည့်စုံအောင်နောက်တစ်ချက်ကတော့စတင်ထဲမှာစတင်ထဲမှာစတင်ထဲက ဟဲ့အဲ့တော့မှကျွန်တော်တို့ဘာရှင်းရှင်းလင်းလင်းနဲ့ပဲရိုက်လို့ရရိုက်ကူးလို့ရပါတယ်နံပါတ်1အချက်အနေနဲ့အဲ့လိုမျိုးပုံအနီးကနေဘယ်လိုရိုက်လဲဆိုတာကျွန်တော်ပြောပြပါမယ်အဲ့တော့စတင်ထဲကိုသွားလိုက်မယ်စတင်ထဲကဗီဒီယိုမှာ FOV ကိုဆွဲအဆုံးထိဆွဲချလိုက်ပါဒါမျိုးလေးကိုHUD နဲ့ဟန်လေးဖြောက်ပြီးရိုက်ကူးနိုင်ပါတယ်မတူအချက်အနေနဲ့အဲ့လိုမျိုးဘေးတိုက်အနည်းသွားတဲ့ပုံစံလေးတွေကိုဘယ်လိုရိုက်လဲဆိုတာကျွန်တော်ပြောပြပါမယ် အဲ့တော့ cop web လို့ပါတယ် cop web လို့ပါတယ် အဲ့ဒါလေးကို b ဒီဇိုင်းလေးထည့်ချလိုက် ပြီးကျွန်တော်တို့ဒီနားမှာ a cop web လေးဝင်သွားလိုက်ပါ အဲ့ဒါ slow motion b ဒီဇိုင်းရသွားပါပြီ နံပါတ်3ချက်အနေနဲ့တော့အပွားနေအောက်ကိုရှော့ကြတဲ့ slow motion ကွက်လေးဘယ်လိုလုပ်လဲဆိုတာပြပြပြပါဖြစ်ပါတယ်အဲ့ဒါကတော့ခုနကနံပါတ်2လို့ပဲကော့ပွက်နေတယ်ပါကော့ပွက်ကိုအဲ့လိုချလိုက်တယ်ပြီးတော့အပွားနေထိုင်ချလိုက်ပါအဲ့ဒါအောက်ကိုရှော့ကြတဲ့ slow motion ကွက်ရသွားပါပြီ နံပါတ်4အချက်ကတော့အဲ့လိုမျိုးဘေးတစားကိုမှအမြန်ပြီးရင်ဟာနောက်မှလိုက်ချင်နေဆိုရင်ဒီလိုမျိုးမြောင်းလေးဖောက်လိုက်တာအရင်ကမြောင်းလေးဖောက်ပြီးတော့ကျွန်တော်တို့အရင် နံပါတ်5ချက်အနေနဲ့လူနောက်မှာပဲလိုက်ပြီးရိုက်ရှင်တာပဲဖြစ်ဖြစ်အဲ့လိုမျိုးအမြန်နှုံးနဲ့ပြေးသူလိုမျိုးရိုက်ရှင်တာပဲဖြစ်ဖြစ်အဲ့လိုမျိုးရိုက်ရှင်နေဆိုရင် FOV ကိုအမြင့်ဆုံးထားလိုက်ပါပြီးရင်ဒီလိုမျိုးပြေးလိုက်လူနောက်ကိုရိုက်ရုံပါပဲအဲ့လိုမျိုးရိုက်တယ်ဆိုရင်အမ်အရမ်းမြန်နေဒီလိုမျိုးဖြစ်ပါတယ် ဒီ ဗီဒီယိုလေးကိုကျန်နေတဲ့ဆိုရင်လိုက်ကန်ရှယ်လေးပြုလုပ်ပြီးတောင်းဆိုချင်ပါတယ်ကျွန်တော်မြန်မာ crypto page ကို like လုပ်ပေးကြလို့လည်းမမေ့ပါနဲ့ဟုတ်ကျွန်တော်ဒီဗီဒီယိုတရအချိန်တန်နေလို့ဆိုတော့မမလေးအများကြီးပါပါတယ်ဒီခံပြီးနောက်ဆုံးကြည့်ပေးတော့ကျေးဇူးတင်ပါတယ်